Volare, nilare, halare, go ade. More you are so it do go ade it gay. No? Mingla nene kima, mingla nile kima, mingla nyane kima. Lo insanda alone, please so, nine javasi. COVID-19, shanga nebio, gainway javasi. Teria vesi, lovely, no? Diet ma. Email တွေကိုချက်ကြည့်ရယ် email တွေကိုချက်တဲ့ချိန်မှာ mail လာတဲ့ mail ခွန်းတွေရှိတယ်ဆိုတော့အဲ့ဒီ mail လာတဲ့ mail ခွန်းတွေကိုခြုံငုံပြီးတော့ပြန်ပြီးတော့အဖြေပေးမှာဖြစ်တယ်အဲ့ဒီမှာ mail လာတဲ့ mail ခွန်းတွေကတော့ဒီမြန်မာပြည်မှာကတော့ဒီ ICJ ICC Argentina အရေးအခင်းတွေနဲ့ပတ်သက်ပြီးတော့ဒီပြည်တွင်းမီဒီယာတွေမှာနော်အစိုးရကနေပြီးတော့ပြည်သူလူထုတွေကိုသေသေးချာချာချပြချမ်းပြောချမ်းမရှိဘူးဆိုတာကိုကျွန်မတွေ့ရှိရတယ်ဒီ email တွေအရာပေါ့နော်မေးလာတဲ့မေးခွန်းတွေအရာဆိုတော့တိပြီးသားသူတွေကြတော့လဲထပ်ပြီးတော့တီးခံပြီးတော့နားထောင်နော်မတိသေးတဲ့သူတွေကြတော့လဲနော်အစ်စ်တွေလိုပဲပေါ့နော်ဆိုတော့ကျမတို့ကလည်းဒီကိစ္စတွေကိုတစ်ခါပြန်ပြီးတော့အတူတူလေ့လာကြရအောင်နော်ပထမဆုံးမေးခွန်းကဘာပြောလာလဲဘာတွေမေးလာလဲဆိုလို့ရှိရင်ဂမ်ဘီယာနိုင်ငံဟာတဲ့အာဖရိကတိုက်မှာရှိတယ်မြန်မာနိုင်ငံကြတော့ဒီအရှေ့တောင်အာရှမှာရှိတယ်တဲ့ဒီလိုပထဝီအနေအထားအင်မတန်မှဝေးကွာလာတဲ့နိုင်ငံတနိုင်ငံဖြစ်တဲ့ဂမ်ဘီယာကဘာရန်ညိုးရန်စားမှမရှိပဲနဲ့နော်စီးပွားရေးအရာကုန်သွယ်မှုလည်းမရှိဘူးနယ်ဆက်ထိစပ်မှုလည်းမရှိပဲနဲ့ဘာကြောင့်မြန်မာနိုင်ငံကို ICJ တရားရုံးမှာတရားစွဲရတာလဲတဲ့နော်ဒီမေးခွန်းကိုဖြေပေးပါမယ်နော်မြန်မာနိုင်ငံဟာဆိုလို့ရှိရင်1956ခုနှစ်ကစပြီးတော့ဒီ Genocide Convention နော်ဒီသဘောတူညီချက်ထဲမှာပါဝင်တဲ့အဖွဲ့ဝင်နိုင်ငံတစ်နိုင်ငံဖြစ်တယ်နော်လူမျိုးပြောင်းတပ်ဖြတ်မှုကိုမလောက်ပါဘူးဆိုပြီးတော့သဘောတူညီထားတဲ့နိုင်ငံတွေထဲမှာဗမာနိုင်ငံကလည်း1956ခုနှစ်ကတည်းကစပြီးတော့အဖွဲ့ဝင်နိုင်ငံတစ်နိုင်ငံဖြစ်တယ်အဲ့ဒီတော့ကကျမလည်းဒီကမ္ဘာလောကကြီးထဲမှာမမွေးလာသေးဘူးလူမဖြစ်လာသေးဘူးเนาะဘယ်နေရာမှာရှိလဲเนาะမရှိသေးဘူးဒီကမ္ဘာပေါ်မှာเนาะဆိုတော့ဒီဂမ်ဘီယာဟာလည်းပဲသူကเนาะဒီ United Nation ကမ္ဘာကုလသမဂ္ဂအဖွဲ့ဝင်နိုင်ငံဖြစ်တယ်မြန်မာနိုင်ငံကလည်းကမ္ဘာကုလသမဂ္ဂအဖွဲ့ဝင်နိုင်ငံဖြစ်တယ်နိုင်ငံနိုင်ငံစလုံးကလည်းဒီလူမျိုးပြောင်းတပ်ဖြတ်မှုတွေကိုမလောက်ပါဘူးဆိုပြီးတော့ဂတိကဝတ်တွေเนาะကျမတို့အရက်စကားနဲ့ပြောမယ်ဆိုရင်သစ္စာဆိုထားတယ်တယောက်နဲ့တယောက်ဂတိပေးထားတယ်เนาะဆိုတော့မြန်မာနိုင်ငံက तू က1956ကတည်းက तू ကဂတိပေးပြီးသားပဲเนาะသေးသေးချာချာကိုအဖွဲ့ဝင်နိုင်ငံအဖြစ်နဲ့ပါထားတာဒါပေမဲ့တည့်တဲ့အတိုင်းပဲလေနော်1956ခုနှစ်ကတည်းကစပြီးတော့မြန်မာနိုင်ငံက Genocide Convention နော်လူမျိုးပြောင်းတပ်ဖြတ်မှုကိုမလုပ်ပါဘူးဆိုပြီးတော့သူကသဘောတူတဲ့အဖွဲ့ဝင်နိုင်ငံလောက်တယ်အခုခဏခေတ်မှာဆိုလို့ရှိရင်လဲသူကကမ္ဘာကုလသမဂ္ဂ United Nation အဖွဲ့ဝင်နိုင်ငံလဲသူလောက်ဖြစ်တယ်ပြီးတော့ဒီ UNESCO လို့ခေါ်တဲ့ဒီအဖွဲ့ဝင်နိုင်ငံလဲသူထပ်ဖြစ်တယ်အဖွဲ့ဝင်နိုင်ငံတော့ဖြစ်သွားတာပဲမလောက်ဘူးသဘောတူထားတာပဲဗဇက်နဲ့စာရွက်ပေါ်မှာပဲသဘောတူထားတာရှိတယ်လက်တွေ့မှာဘာတစ်ခုမှတိတိကျကျအကောင့်ထဲလိုက်နာဆောင်ရွက်တာလောက်ကင်တာမရှိတဲ့လူလိန်လူညာနိုင်ငံရေးသမားတွေနဲ့အုပ်ချုပ်တဲ့မြန်မာနိုင်ငံဖြစ်နေတယ်ဆိုတော့ဒီသဘောတူပြီဆိုလို့ရှိရင်ဒီသူတို့ရဲ့
အဖွဲ့ဝင်နိုင်ငံတွေကလည်းသူတို့ရဲ့စီးမြင်စည်းကမ်းတွေသူတို့လိုက်နာရမယ်စီးကမ်းချက်တွေကိုသူတို့သိတယ်ပြီးတော့ဒီမြန်မာနိုင်ငံမြန်မာပြည်ကိုအောက်ချုပ်လာတဲ့ဒီနှစ်ပေါင်း80လုံးအောက်ချုပ်လာတဲ့အစိုးရတွေကမြန်မာပြည်တွင်းမှာရှိတဲ့144မျိုးသောเนาะဒီလူနည်းစုမျိုးနွယ်စုတွေကိုတပ်ဖြတ်နေတယ်เนาะလူမျိုးပြောင်းတပ်ဖြတ်မှုတွေပြောင်းလောက်တာလည်းရှိတယ်အတန်တိတ်နီးနဲ့တပ်ဖြတ်တာလည်းရှိတယ်စိတ်ပိုင်းဆိုင်ရာလူမျိုးပြောင်းတပ်ဖြတ်မှုတွေသူအကောင်လောက်တယ်စိတ်ပိုင်းဆိုင်ရာလဲသူလောက်တယ်ရုပ်ပိုင်းဆိုင်ရာစိတ်ပိုင်းဆိုင်ရာသူအကောင်လောက်တယ်သူလောက်တဲ့အချိန်မှာเนาะဒီကချင်တွေရှမ်းတွေကရနီတွေချင်းတွေမွန်တွေရခိုင်တွေကိုသူလောက်တဲ့အချိန်မှာဒီအကြောင်းတွေကို United Nation ကသိတယ်ဒါပေမဲ့အရေးမယူသေးဘူးဒါပေမဲ့ဒီကျမတို့ရဲ့ညီအကိုတိုင်းရင်းသားညီကိုတွေဖြစ်တဲ့ဒီ Rohingya မွတ်စလင်တွေကိုသူတို့လူမျိုးပြောင်းတပ်ဖြတ်မှုလုပ်လိုက်တဲ့အချိန်မှာเนาะအချိန်နဲ့အခါကသူကအချိန်ကောင်းအခါကောင်းမှာသူကသွားလှုပ်လိုက်တယ်လှုပ်လိုက်တော့ဒီအကြောင်းကကဘာကိုပြတ်သွားတယ်ဆိုတော့ဒီဂမ်ဘီယာကလည်းပဲเนาะမြန်မာနိုင်ငံမှာအုပ်ချုပ်နေတဲ့အစိုးရလောက်တာမဟုတ်တော့ဘူးဒီအစိုးရကိုမိုက်မဲလာတဲ့အစိုးရကိုငါတို့ပညာပေးမှရတော့မယ်ဆုံးမရမယ်အရေးယူမှရတော့မယ်ဆိုပြီးတော့ဂမ်ဘီယာနိုင်ငံကနေပြီးတော့မြန်မာနိုင်ငံကိုတရားစွဲလိုက်ခြင်းဖြစ်ပါတယ် ICJ မှာ genocide เนาะဒီလူမျိုးပြောင်းတပ်ဖြတ်မှုဆိုတဲ့အမှုနဲ့เนาะအမှုနဲ့ဂမ်ဘီယာနိုင်ငံကနေပြီးတော့စပြီးတော့ဗမာနိုင်ငံကိုတရားစွဲလိုက်တယ်ဒါလောက်ဆိုရင်ရှင်းပြီထင်တယ်နော်ဂမ်ဘီယာနိုင်ငံကဘာကြောင့်မြန်မာနိုင်ငံကိုတရားစွဲရတာလဲဆိုတဲ့အကြောင်းအရာကိုရှင်းလောက်ပြီထင်တယ်နော်ဂမ်ဘီယာနိုင်ငံကမြန်မာပြည်တွင်းမှာရှိတဲ့144မျိုးသောဒီလူမျိုးပြောင်းတပ်ဖြတ်မှုတွေအတန်တိတ်လူမျိုးပြောင်းတပ်ဖြတ်မှုတွေနှိပ်စက်ညှဉ်းပန်းခြင်းခံနေရတဲ့ပြည်သူလူထုတွေကိုတနာလို့မြန်မာပြည်ကိုအောက်ချုပ်နေတဲ့ဒီလူမိုက်ရာဇဝတ်ကောင်အစိုးရတွေဗမာတပ်မတော်တွေကိုသူကပြစ်မှတ်ထားပြီးတော့ဗမာပြည်ကိုသူတရားစွဲလိုက်တာဖြစ်တယ်ဆိုတော့သူရဲ့အဓိက point ကဘယ်အဖွဲ့ကနေစဖြစ်တာလဲဆိုလို့ရှိရင်เนาะဒီ Rohingya เนาะကျမတို့ရဲ့တိုင်းရင်းသားညီကိုတွေဖြစ်တဲ့ Rohingya တသန်းနီးပါးကဘင်္ဂလားဒေ့ရှ်နိုင်ငံကိုဒုက္ခသည်စစ်ပြေးဒုက္ခသည်တွေအဖြစ်နဲ့ထွက်ပြေးသိမ်းရှောင်ရတယ်။ဘာကြောင့်လဲဗမာစစ်တပ်ဗမာအစိုးရပူးပေါင်းပြီးတော့ဒီတိုင်းရင်းသားညီအကိုတွေဖြစ်တဲ့ Rohingya တွေကိုသူတို့ဒီအကြမ်းဖက်တဲ့နီးနဲ့เนาะစစ်ရေးအရာเนาะသူအကြမ်းဖက်ပြီးတော့ဒီရက်ဆက်ကိုသူတို့ညှဉ်းပန်းနှိပ်စက်တဲ့အတွက်ကြောင့်เนาะညှဉ်းပန်းနှိပ်စက်တဲ့အတွက်ကြောင့်ဖြစ်တယ်เนาะဒီအထူးသဖြင့်ဒီရခိုင်ဒေသမှာအထူးသဖြင့်ဒီရခိုင်ဒေသမှာ2019ခုနှစ်အတွင်းမှာဖြစ်သွားတာဒီဗမာတပ်မတော်နဲ့ဗမာအစိုးရတွေပေါင်းပြီးတော့ရိုဟင်ဂျာတွေအပေါ်မှာလူသားမဆန့်စွာရက်ဆက်စွာကြမ်းတမ်းစွာနဲ့သူတို့လူမျိုးပြောင်းတပ်ဖြတ်မှုတွေလုပ်လိုက်တဲ့အတွက်ကြောင့်ဂမ်ဘီယာကနေတော့မြန်မာနိုင်ငံကိုတရားစွဲလိုက်တယ် Good morning ကျော်ဟောလေကျော်နော်စောအဲတာမီတာတော့နော်ဟောလေကျော်နော်ဆိုတော့ဒီဗမာပြည်တွင်းမှာရှိရဲ့တိုင်းရင်းသားညီအကိုတွေနော်ဒီ144မျိုးသောလူနည်းစုမျိုးနွယ်စုတွေအားလုံးသိထားဖို့ကဒီရိုဟင်ဂျာတွေရဲ့အရေးဟာဒီရိုဟင်ဂျာလူနည်းစုမျိုးနွယ်စုတစ်ခုတည်းကိုလမ်းဖွင့်ပေးတာမဟုတ်ဘူး
ကျန်တဲ့နှစ်ပေါင်း80လုံးလူမျိုးပြုံးတက်ဖြတ်ခြင်းနော်ဒီအတန်တိတ်လူမျိုးပြုံးတက်ဖြတ်ခြင်းခံနေရတဲ့တိုင်းရင်းသားတွေအတွက်လည်းလမ်းစဖွင့်ပေးလိုက်ခြင်းဖြစ်တယ်နော်ကဲအဲ့ဒီမှာနော်သူကနော်အရင်တုန်းကဆိုလို့ရှိရင်နော်အရင်တုန်းကဆိုလို့ရှိရင်ဒီ ICJ မှာနော်ဂမ်ဘီယာနိုင်ငံကနေပြီးတော့ဒီမြန်မာနိုင်ငံကိုတရားစွဲလိုက်တာနိုင်ငံတနိုင်ငံနဲ့အခြားတနိုင်ငံနော်ဒီ Genocide Convention အဖွဲ့ဝင်နိုင်ငံနှစ်နိုင်ငံကမ္ဘာကုလသမဂ္ဂအဖွဲ့ဝင်နိုင်ငံနှစ်နိုင်ငံနော်ဂမ်ဘီယာကနေတော့မြန်မာနိုင်ငံရဲ့မဟုတ်မကလူသားမဆန်စွာရက်ဆက်စွာလူမျိုးပြုံးတပ်ဖြတ်နေမှုအပေါ်မှာသူကအရေးယူလိုက်တာတရားစွဲလိုက်တာနော်အဲ့ဒီမှာလူအခွင့်အရေးကောင်စီရဲ့ဆုံးဖြတ်ချက်အရဒီနော်ဒီ43/26နဲ့သူက ICCမှာတရားစွဲလိုက်တာ Hello sister W တို့မနေလားဒေမူနော်နီလာရေ W ဒေမူဒဒါနော်ကဲနောက်မေးခွန်းတစ်ခုကသူဘာတွေမေးလာလဲဆိုလို့ရှိရင်နော်ဂျာပြန်ပြီးတော့ခြုံငုံလိုက်မယ်ဆိုလို့ရှိရင်သူကနော်ဒီ ICC မှာတဲ့ဂမ်ဘီယာနိုင်ငံတနိုင်ငံကပဲလားတနိုင်ငံကပဲဒီမြန်မာနိုင်ငံကိုအရေးယူထားတာလားတဲ့ဒီလူသားမဆန်စွာလူမျိုးပြုံးတပ်ဖြတ်တဲ့အမှုနဲ့ဟုတ်တယ်အဲ့ဒီ IOC နိုင်ငံတွေအားလုံးကလည်းဂမ်ဘီယာဘက်မှာရပ်တည်ပါတယ်နော်ဒီအမှုဆွဲတဲ့နေရာမှာအမှုတရားစွဲတာကတော့ဂမ်ဘီယာနိုင်ငံဒါပေမဲ့နောက်ပိုင်းမှာဒီ IOC နိုင်ငံတွေကလည်းဒီဂမ်ဘီယာရဲ့လောက်ရဟာမှန်တယ်ဆိုပြီးတော့ဂမ်ဘီယာကိုထောက်ခံတယ်နော်ကဲ IOC နိုင်ငံတွေပဲလားဆိုရင်မဟုတ်ပါဘူးเนาะဒီ2020เนาะsorry เนาะဒီနောက်ပိုင်းမှာဆိုလို့ရှိရင်เนาะဒီဂမ်ဘီယာနိုင်ငံကိုကနေဒါလိုနိုင်ငံကလည်းထောက်ခံလာတယ်เนาะပထမဆုံးကဂမ်ဘီယာနဲ့မြန်မာနိုင်ငံနဲ့နှစ်နိုင်ငံတရားစွဲကြတာဆွဲလိုက်တော့ဒီဂမ်ဘီယာရဲ့လောက်ရက်ကမှန်တယ်ဒါတရားမျှတမှုရှိတယ်ငြိမ်းချမ်းစွာအဖြေရှာခြင်းဖြစ်တယ်ဆိုတာကို IOC နိုင်ငံတွေကသိတော့ IOC နိုင်ငံတွေကဂမ်ဘီယာကိုထောက်ခံတယ်နော်အဲ့ဒီနောက်ပိုင်းမှာနယ်သာလန်တို့ကနေဒါနိုင်ငံတို့လို့နော်နိုင်ငံတွေကပါထပ်ပြီးတော့ထောက်ခံလာတယ်ပြီးတော့ Maldives နိုင်ငံတို့လိုမျိုးထပ်ပြီးတော့ထောက်ခံလာတယ်ဂမ်ဘီယာကိုထပ်ပြီးတော့ထောက်ခံလာတဲ့နိုင်ငံတွေအများရှိတယ်အခုဆိုရင် EU နိုင်ငံတွေလည်းပါလာပြီနော်ဆိုတော့ဘာတွေထပ်လုပ်ဖို့လို့လဲဒီ Scandinavia မှာ European နိုင်ငံမှာနေတဲ့မြန်မာပြည်သူပြည်သားတွေအားလုံးတက်ကြွနဲ့ peace and justice ပေါ်မှာရပ်တည်မယ်ဆိုလို့ရှိရင်ဒါနောက်ပိုင်းမှာဆိုရင် European နိုင်ငံတွေအားလုံးလည်း Scandinavia နိုင်ငံတွေအားလုံးလည်းထောက်ခံလာမှာပဲเนาะဆိုတော့ဒီအမှုမှာမြန်မာနိုင်ငံကိုထောက်ခံတဲ့သူတွေမရှိဘူးเนาะတရုတ်ပဲရှိမယ်တရုတ်ကသူ project စီမံကိန်း30ခုကျော်ကိုသူလိုချင်တာလေเนาะဆိုတော့သူကထောက်ခံမှာပေါ့เนาะရုရှားတော့နည်းနည်းပါပေါ့အဲ့လိုเนาะကဲဒါမဲ့နောက်ပိုင်းမှာတော့သူတို့လည်းထောက်ခံလို့မရပါဘူးเนาะကဲနောက်မေးခွန်းတစ်ခုကဘာလဲဆိုလို့ရှိရင်တဲ့เนาะကျမတို့တိုင်းရင်းသားတွေကเนาะဟိုနှိတ်ချစွာရိုးသားစွာနဲ့ဝန်ခံရမယ်ဆိုရင်ကျမတို့တိုင်းရင်းသားတွေကပညာရေးဖက်မှာဆိုလို့ရှိရင်အင်မတန်မှနှိတ်ကြပါတယ်။ဘာကြောင့်လဲဆိုလို့ရှိရင်ဒီနှစ်ပေါင်း80လုံးမှာဗမာတက်မတော်
ဗမာလူမျိုးကြီးဝါဒီနော်ဗမာလူမျိုးကြီးဝါဒီအစိုးရဖက်စစ်ဗမာနာဇီနော်သူတို့တွေရဲ့ဒီပညာရေးဖက်မှာလဲ genocide လှုပ်ထားခြင်းခံရတဲ့အတွက်ကြောင့်ပညာရေးဖက်မှာအင်မတန်မှဆင်းရဲတယ်ဘဟုတုတဖက်မှာလဲအင်မတန်မှဆင်းရဲတယ်နော်ဆိုတော့တိပိသားသူတွေကတီးခံပြီးတော့နားထောင်ပါနော်အခုမတိတဲ့သူတွေကမေးလာတဲ့အတွက်ကြောင့်ကျမကလည်းဖြေရတာပျော်ပါတယ်အတူတူလေ့လာရတာကိုပျော်ပါတယ်နော်ကဲသူတို့ကဘာမေးတာလဲဆိုလို့ရှိရင်ဒီကရင်ပြည်နယ်မှာရှိတဲ့တရုတ်တွေရဲ့မြို့သစ်စီမံကိန်းအကြောင်းကိုသူတို့မေးတယ်အဲ့ဒါကိုမဖြေခင်မှာကျမတခုဖြေချင်ပါတယ်ကျမတို့ဒီတိုင်းရင်းသားနယ်မြေတွေမှာဆိုလို့ရှိရင်ဒီဘဏ်လုပ်ငန်းတွေငွေလွှဲတဲ့လုပ်ငန်းတွေငွေပို့စနစ်တွေအဲ့ဒါတွေကအရန်ဆင်းရဲတယ်အစပေါင်းများစွာခေတ်နောက်ကျနေသေးတယ်ဆိုတော့ဒီလာမဲ့2021မှာနော်ဒီအခြေခံဥပဒေတွေမှာတိုင်းပြည်တွေကိုဖွံ့ဖြိုးတိုးတက်အောင်လုပ်တဲ့နေရာတွေမှာကျမတို့တိုင်းရင်းသားနော်လူနည်းစုမျိုးနွယ်စုတွေလည်းပဲဒီဘဏ်လုပ်ငန်းတွေငွေပို့တဲ့လုပ်ငန်းတွေငွေလွှဲတဲ့လုပ်ငန်းတွေအကြောင်းကိုလေ့လာထားဖို့အရန်ကိုလိုအပ်ပါတယ်ကျမတို့ရဲ့ currency and integration YouTube တွေမှာဆိုလို့ရှိရင်เนาะ YouTube channel မှာဆိုလို့ရှိရင်ဒီနိုင်ငံတွေမှာရှိတဲ့ဘဏ်စနစ်တွေအကြောင်းကိုအနည်းငယ်ကျမတို့ဖော်ပြထားတယ်ပြောပြထားတယ်เนาะသူများနိုင်ငံမှာဒီငွေစက်ကူတွေကိုအထက်လိုက်လွယ်အိတ်နဲ့တဲပလိုင်းနဲ့တဲပြီးတော့မသွားတော့ဘူးဒီနိုင်ငံတွေမှာဘဏ်ကတ်တွေပဲသုံးတော့တယ်ဒီကတ်ကလေးတကတ်တွေပဲသုံးတော့တယ်เนาะကျမမကတ်ရှိလားမသိနားမှာမရှိเนาะဒီကတ်တွေပဲသုံးတယ်သုံးတော့ဘယ်နေရာကိုပဲသွားဒီငွေတွေကိုအထက်လိုက်နဲ့တဲစရာမလိုတော့ဘူးဒီဖက်နိုင်ငံတွေမှာဗမာပြည်မှာကြတော့ဒါတွေမရှိသေးဘူးเนาะအကယ်၍ဒီ European နိုင်ငံကနေပြီးတော့ဗမာပြည်လိုနိုင်ငံကိုပတ်စံပို့ချင်တယ်ဆိုလို့ရှိရင်ဒီနယ်တွေမှာတော်တော်ဆင်းရဲတယ်မဖွံ့ဖြိုးသေးဘူးဒီဘဏ်လုပ်ငန်းတွေငွေလွှဲတဲ့လုပ်ငန်းတွေငွေပို့တဲ့လုပ်ငန်းတွေဒီလုပ်ငန်းပိုင်းတွေမှာအင်မတန်မှခေတ်နောက်ကျနေသေးတယ်ဆိုတော့ဒီလိုကရင်ပြည်နယ်မှာเนาะကရင်ပြည်နယ်မှာဒီဥပိုင်เนาะဥပိုင်ကနေစရမှာပေါ့เนาะဒီကရင်ပြည်နယ်မှာရှိတဲ့ဒီမြို့သစ်စီမံကိန်းတရုတ်တွေလာလုပ်ပြီးတဲ့မြို့သစ်စီမံကိန်းဟာဆိုလို့ရှိရင်သိချတယ်ဒါတရုတ်လူမျိုးတွေအတွက်အကျိုးစီးပွားကိုဖြစ်စေတယ်အကျိုးအမြတ်ကိုဖြစ်စေတယ်အရှုံးနဲ့ဘဝပြက်ပြီးတော့တိုင်းပြည်ပြက်ဘဝပြက်ပြီးတော့ကြံခက်မှာဒီကရင်ပြည်နယ်မှာရှိတဲ့ဒေတာခံပြည်သူလူထုတွေဖြစ်တယ်အမြတ်အစွန်း900ခိုင်နှုန်း1000ခိုင်နှုန်းလောက်စားရမဲ့သူတွေကဥမာဘိုလ်မူကြီးဒီစောချစ်သူတို့အဖွဲ့လိုမျိုးပြီးတော့ဒီဗမာတက်မတော်ကဗမာအစိုးရက lobby တချို့တွေသူတို့ရဲ့နောက်လိုက်ခွေးတွေသူတို့တွေကတော့ဒီ1000ခိုင်နှုန်း1500ခိုင်နှုန်းလောက်စားရမယ်ပြည်သူလူထုတွေအတွက်တော့ဘာမှအကျိုးမရှိဘူးเนาะဆိုတော့ဒီမြို့သစ်စီမံကိန်းမှာဆိုလို့ရှိရင်တရုတ်တွေရဲ့เนาะအင်မတန်မှကြောက်စရာကောင်းတဲ့စီမံကိန်းတွေရရှိတယ်ကျမတို့လူမျိုးတွေကကျမပြောပြီးသားเนาะဘဏ်လုပ်ငန်းတွေငွေလွှဲတဲ့လုပ်ငန်းတွေဒီ internet ပေါ်မှာเนาะ internet ပေါ်မှာ online ပေါ်မှာငွေလွှဲတဲ့လုပ်ငန်းတွေငွေချေးတဲ့လုပ်ငန်းတွေဒါတွေကကျမတို့နိုင်ငံသားတွေအတွက်ဒီအခြေခံဗမာပြည်သူလူထုတွေနဲ့လုံးဝအစိမ့်တက်ဖြစ်နေတဲ့အရာတွေဖြစ်တဲ့ digital စနစ်တွေဒါတွေဟာဆိုလို့ရှိရင်ဆိုတော့ဘာမှနားမလဲတဲ့ပြည်သူလူထုတွေအပေါ်မှာတရုတ်ကဘတ်သွားမှာဖြစ်တယ်တရုတ်ကဘတ်သွားမှာဖြစ်တယ်ဘတ်လည်းဘတ်နေပါပြီเนาะတရုတ်တွေကတော့အကျိုးစီးပွားအများကြီးရနေတယ်
အကျိုးစီးပွားအများကြီးရနေတာနော်ဘာဖြစ်လဲဆိုလို့ရှိရင်ဘလို့အကျိုးစီးပွားရမှာလဲသူကဒီနော်ဥပမာဒီနေဆက်နော်နေဆက်မှာနော်နေဆက်မှာနေဆက်ဆောက်တက်တွေဖြစ်တဲ့ဒီဘုံမူကြီးစောချစ်သူတို့ဥဆောင်တဲ့တက်တွေပေါ့နော်ဘယ်လိုခေါ်လဲဒီဘုံမူကြီးစောချစ်သူဥဆောင်တဲ့ဒီ BGF ပေါ့နော် BGF တို့လို့တက်တွေကိုသူကနည်းနည်းပပ100ခိုင်နှုန်း200ခိုင်နှုန်းလောက်သူကငွေသားလေးနဲ့ကတ်ကလေးနဲ့ပေါ့နော်တကယ်အစစ်နှိပ်တဲ့ကတ်ကလေးနဲ့သူနည်းနည်းပပအခွန်ပေးမယ်နည်းနည်းပပ space စားမယ်နော်အဲ့ဒါတော့သူပြမယ်ဒါမဲ့တကယ်ငွေအမောက်တွေအမြတ်တွေကသူတို့ကဒီ online digital စနစ်ပေါ်ကနေပြီးတော့ဒီကရင်ပြည်နယ်မှာရှိတဲ့တရုတ်မြို့သစ်စီမံကိန်းလောက်တဲ့နေရာကနေပြီးတော့သူတို့ရဲ့တရုတ်နိုင်ငံကိုဓာတ်ရိုက်ငွေလွှဲပေးမှဖြစ်တယ်ဗမာအစိုးရလည်းသိမှာမဟုတ်ဘူးနော်ရှင်းသွားပြီလားမသိဘူးကျမတို့ကရင်လူမျိုးတွေနော်ကရင်အမျိုးတွေသိရှင်းသွားပြီလားမသိဘူးနော်ကဲပြီးတော့ဒီနောက်ထပ်မေးခွန်းတစ်ခုပေါ့နော်ထပ်ပြီးတော့အဖြေပေးမယ်နော်ဒီကရင်ပြည်နယ်မှာရှိတဲ့ဒီတရုတ်မြို့သစ်စီမံကိန်းကိုကရင်ဘာသာလို့ပြောမယ်နော်အခင်းနေနော်ဒုက္ခစောချစ်သူအဝဲတော့ခိုရမဲတော့ဟေဝဒတာဘီတာဘလတရုဘွာမကူမာဂါတေဖာလာအဟဲမဂါဝဲတာတလဘွာကညောကောဖဘူးနေနော်အဝဲတင်နေဟဲမဂါဝဲတာတမနုလဲနေအဝဲဟဲပွေဝဲတာဟော့ခိုတေဖာနော်ဟော့ခိုတေဖာတော့ဘောထော်ဝဲတာဟီတခေါ်တတေဖာဘောထော်ဝဲတာဟီတခေါ်တတေဖာတော့ဘောထော်ဝဲတာဒါလိုကွဲတေဖာကာစီနိုတရှတော့ဘာတေဖာနော် night club တေဖာဒီတော့ခက်သဲမှုလောတေဖာအဝဲတေဟဲဘောထော်ဝဲတာတော့ဖဲအဝဲတေမခလူမာဒါဆက်တော့နေကဟဲအိုဝဲတော့ကဟဲအိုမူမာမူလောအတနော်ကဟဲအိုမူမာမူလောအတတော့ကလိုဆေးလာအဝဲတေနေဝဲတေတဖာနေကဟေလောနော်ဝဲတာကဟေနေဝဲတာတခိုတာတွဲတဒိုတစီဖိုလာစောချစ်တူတော့အခေဘွာအတကောတေတဖာမေရီတော့ကဟေကောဟေနော်လောကောပယောသူမှုဒိုတေတဖာမေရီမောနာကင်းနေအာတကေနေနော်မလာကရနွီစီနေအဝဲတေကရှကေဒါရိုင်လာအဝဲတေအထီကောလောအခုနေပဝဲဘွာကညောဖိုးတေတဖာနေပိုလကစခိုကလောကလာယမိတဲလိုနေတာလဘန်ကနေနော်ပတတိဘူးနော်တဘလပါဘဟက်ဒူလာဘွာတီဘွာကောသောဘေမနေပတိဘူးဘန်ကလောသူလောရတဲ့သေးပါနော်သူမေကဲဝဲတာဘွာဘာကောဘာခဲခေမီဟာဖလိုလိုက်ဟက်ဒူလာကောသောဘေနေသူတဟက်ဒူလာကောသောဘေခါနေသူတသိညာဝဲတာဘန်နော်ဘန်နေမာတာဒီလေဘန်ကနေမာတာဒီလေဘွာဖွေတာဘွာသူဝဲတာဘန်ကဒီလေဘွာလောဝဲတာတာခိုတာတွဲလဲအင်တာနက်အဖို့ခိုဒီလေနေပတသိညာပါသူတသိညာစေကောနော်တကပါစာထော်လသူဟဲအိုဘာလာဂေါ်တော်ဘေမာတော့သူသိညာတာဂီတာကလို့တခိုင်လောအခုနေသူဆိုမဆန်ကွာအခဲနေတရုတေတဖာနော်ဟေဒေါ်အော်ကဝဲတကြက်တမွဲစောချစ်သူနော်သူခိုစောချစ်သူမေရီတော့အဂါတေတဖာမေရီတဆက်တမွဲတော့အဝဲတေနေအကလိုအစစ်အိုတေရဖာအာညာလောတော့အဝဲတေရှော့ကီဝဲဆူအထီအကောလောတော့အဝဲတေနေတဲဒူလိုဝဲတာတာခိုတာသွဲတဲဒူဟေဝဲတာတာခိုတာသွဲလဲပယောပဒိုမေရီအဝဲတေပဒိုမေရီတော့ဘွာအခုနေအဝဲတေမာအောတော့ဝဲတာတော့ကဲဒိုကဲဘွာထော်ဝဲတာဖဲနေနေလောတော့တရုအကောင်ပနီလာအဟက်တေးထော်ဝဲတာဝေလပကညောအကောဖဲနေနေအဝဲနေနော်အာတခင်နေဖွာတဲရတာလဲဥပိုင်ကုမ္ပဏီဥပိုင်စီမံကိန်းဘယောကိုရလဲဥပိုင်ကုမ္ပဏီဥပိုင်စီမံကိန်းနော်တော့ပမေခွာလဲအဝဲအမီနေမေရတာရတ်ထိုင်နော်ရတ်ထိုင်နော်ရတ်ထိုင်အကုမ္ပဏီနော်အဝဲကုမ္ပဏီနေအဝဲတော်ထော်ဝဲတာတော့ဟီနေဝဲတာလိုင်စင်
le Hong Kong penny no Hong Kong a ko penny a wet to we da license le Hong Kong do Hong Kong apadone lo o tu lo o do he o ta khwet ta ya di to la kamaku makada do a wet te ne ba we da ta khwet ta ya no license no gi te ta pha do a we sa tho maku makada do a we te he o tho we da a ru pha do la yo ko chote ko la we bo ko penny no a we a ru pha do ne o la we bo ko me we do a we te he nu lo se ko la ka nyo ko me a khe ne karani ko ne o lo no karani ko ne kalala ta ge kayan te te ge sa wa ge dam nu no a we te ma ta ko ta do ta ta phu i lo to ru te ta pha lo no a ho ne pe me kwa ka da ke a we te rat thai no rat thai ne a we he bo tho we da a khu do we do la paพวกกันยกขอเพลงนี้เอาไว้ติดก็รอไว้ด่ามีละรัฐไทยเวทโตแต่มันเนาะอคอที่เนี่ยโอแล้วฮ่องกงก็เราให้ออทไว้ด่าอามากุมากาดาอามากุมากาดารู้ละจอดแต่ก็เวบอกก็เพลงนี้เราโอเคเนี่ยเอาไว้ติดให้บัวทไว้ด่าเอาเวโตเนาะเอาเวโตแล้วพวกกันยกขอเพลงนี้เราก็ในไว้ด่ามีละรัฐไทยမြို့တော်เนาะပယောကလောနေรัฐไทยမြို့တော်တိรัฐไทยဝေခိုဒူတော်တဲ့တဲဝန်တရူဟမ်မာထောအဝေခိုဒူလာကညောကောလောတာဆာစီလေเนาะလောတာဆာစီဒိုလေเนาะဒေါ်ပမေကွာကဒါကေဘွာလက်အတော့ခိုရိုမဲဝဲတာเนาะဘွာလက်အတော့ခိုရိုမဲဝဲတာรัฐไทยเนาะรัฐไทยနေพอโตโคโรเมดารัฐไทยอัตากระกระโดเนาะพอมากุมากาตาอัตากระกระโดตะคานี่จะเป็นไม่กว่ากระดาเกว่าดับเบลอเซนโนอารีเอกโลนี่ขี้ก็โทษตะซีนุยเพนเนี่ยตะรูตะกาเนาะชีเนี่ยเอาไว้ตะรูตะกาอีเนี่ยเอาไว้เลโอเวดาละคัมโบเดียอากอเลโอละคัมโบเดียอากออีดอลอลอเวอตะลอติลอเซดอเอาไว้มันนี่เวดาคัมโบเดียก็ที่พกก็พกอะไรมาที่พกก็พกพาสปอร์ตนี่เวดาดอเอาไว้นี่อัตราปัญญาเนี่ยไม่ดีเลยนี่เอาไว้นี่เอดูมาเซเวดาอัตรูล้อเนาะก็มาเซเวดาอัตรูล้อตรูพอล้อเนาะดอเป็นไม่กว่ากระดาษกินนี่เอาไว้ติเนาะเอาไว้ติดพันนี่เอาไว้ติดพันนี่โอดอดาเรตาเคลพาโดพาทอญากมาฮาวอปเวติดพาเนาะเป็นไม่กว่ากระดาษกินนี่แล้วก็ไปยอดโยก่อเนาะก็เชิญนี่เป็นไม่กว่ากระดาษกินแล้วก็เชิญนี่ซาทอละเต่ายิ้มยิ้มเนาะเต่ายิ้มยิ้มนี่ปะกว่าเวดาก็เชิญนี่เอาไว้ติปุยป่าเวดาหอกโคแล้วเอาไว้ติตรูอวอนี่เนาะตรูโพติดพาเนาะเอาไว้ติปุยป่าเวดาหอกโคนี่โอลีลุยซีฮูดัดมาตองสตุยันไมไอ้นี่พาโดพาจีญาเนาะตุกว่านี่อะโหนี่ปยออปดูปยออัตมดดอตรุดอดิโตทรีมอเซเนาะพอละเอดูแกกูดิโตซอชิตุตะชันนี่นะกว่านี่เอาไว้ติปังโลอัตดอกตาแกทอดำนึงแหละกะญอคอโตละบาแกทอตรุคอลีตรุเอาเวโคดูอัตอเฮบัวทออัตละกะญออกอบุลีเนาะဒီเนี่ยโตละปะเมกว่ากระดากีวะดาปะกรินีกอบูสิกอนี่ปะกะทีบาเวดาลอเนาะปะกรินีกอบูนี่ตรุเตตะพะเนาะตรุเตตะพะดอปะยอตุมุโดเตตะพะปยออปโดติรพะดอดิโตมกะแลอเคมาตะกอตาอเคมากุมากาตะกอตาดอปยอปโดติรพะเนาะแล้วตับซอโคนาติรพะเจ็บชูนี่ก็มีเวลาโปเตนเนี่ยแพร่ดอกาลลาตาในโบทนจ่อกะยามเปียนเตียเนาะดอนกาแพร่ก็โอเวดาลอเนาะดอตรูเตตพานี่เนาะและเฮตรูคอมพานีและเฮมาตาละป่วยกรณีก่อนนี่มีไว้นะ
Myanmar Global South Industrial Company Limited နော်အဝဲအမီနဲ့အခဲနဲ့တရုတေတဖာနဲ့နော်ကရဏီတီဖို့ကောဖို့တဲ့ဟော်ခိုတဘေလာတူအိုတော့အတော်ဒီတော့ကညောဖိုလာအိုလာမိုခီကဆာခိုတေတဖာမိုခီကဆာအကပိုကပါတေတဖာဟော်ခိုလာတူဂျော်လခဲဤဟော်ခိုလာတူအိုရတာအဖို့ခိုတူဘောထော်ဟီဘောထော်ခေါ်တော့တူအိုရတာခဲနေတမေတူတာလပါတူသိညာကောอ่ะတဲရဝဲနုတီတဲရဝဲအလောင်းလိုက်စုရူလီနာနော်ဟော်ခိုတဘေလာတူအိုခဲနေတူသိညာလီယာဒါမနုကဲထော်တာတော့တူလေးနေပယောအတုမှုတော့တော့ပယောအပဒိုတော့တရုဘွာမကူမာကာတာတေတဖာတော့မကလတာပစောခုနာလာအကိနူလမတကောတာတော့ပယောတေတဖာအော်ချာလော်လီဟေချာလော်နေလေတရုအနီယေစီနှစ်ပေါင်း50ချာလော်နီတရုလီတဘာဆိုမလာยะตะวะเนบุลปะตะวะกอตุดะตะวะยะดุยะตะวะยะทียะกอยะฮอโคยะกะเพตะบะแตเดเนเดยะดุยะชีตะบะแตเดออชาลอเนกุยเวตะรุลีดุงาลอเนเวตะรุอันนี้เยชีลีไอเนตะรุเนดาอันนี้เยชีเนพายีพาโทญานโพนลีโลบาเลมาโอเกตาบาเลแกกูเกตรูบาเลแกกูเกปยออันนี้เยชีอตอบุเนนชมกว่านะซามูซาปาเคเนโลโอตะซอกิซอนนกะซีมอนนโพนลีละอดโดทอแค่วาเนตบาเตลโมคีเนเมยทียกอยพีผู้อลอกเลเดตบาเตลแค่มพิวเนยพี่ผู้อลอกเลเดตบาเตลพาโจเนเมยพี่ผู้โอละญาเดพวาชาออเจนาเนโอเลอันนี้เยชีเนาะพวาชาคุยเนพวาเนอันนี้เยชีอตอบุดาอันนี้เยชีอตอบุเนนชมกว่าเนาะโมคีกเจเนกลอบอดิโซลากเชมปีเนพักกะแค่โกกลอบอแค่โกละอะคนเนเนาะอะคนเนเนาะပြီးခဲ့တဲ့ live video မှာကျွန်မပြောပါတယ်တဘာဝပတ်ဝန်းကျင်ပျက်စီးမှုတွေဖြစ်လာမယ်ရာသီဥတုဖောက်ပြန်မှုတွေဖြစ်လာမယ်နော်မိုးလေဝသအခြေအနေတွေဖောက်ပြန်သွားမယ်ရေထဲမှာလည်းယောဂပိုးတွေနော်ဓာတုပစ္စည်းအစိတ်အတောက်တွေကိုလူထုတွေစားရမယ်ကျွန်မပြောတယ်တဘာဝပတ်ဝန်းကျင်ကိုဖျက်ဆီးမယ်နိုင်ငံကိုဖျက်ဆီးမယ်မျိုးစင်ပေါင်းဆက်ကျွံဖြစ်မယ်ကျွန်မပြောထားတယ်နော်အခုကျွန်မပြောပြီးမေးခွန်းတွေမေးလာတဲ့အတွက်ကြောင့်ကျွန်မပြန်ဖြေတာကရဏီပြည်ကနှစ်ပေါင်း50အယောင်ခံလိုက်ရပြီနှစ်ပေါင်း50ရောင်းပြီးသွားပြီသူတို့တွေကတရုတ်ကိုရောင်းပြီးသွားပြီနှစ်ပေါင်း50ကရဏီပြည်သူလူထုတွေသိရလားသူတို့စီမံကိန်းဒီလိုရှိတယ်နော်မမနုလဲနေပမေခွာလပကရဏီခေါ်ခဲနေအဝဲနေနော်စီမံကိန်းနေအိုလူခါရဲ့ခါနာကိနေရတဲ့ဖလာတာတခါလောနော်အေးတခါနေမမနုလဲနေပဝဲမိုခီနော်မိုခီနေကစနေနော်ခဲမဖြူအပြိုင်နဲ့တော့တကဒီပါလော်အကူအဂါတေတဖာဟာထောလော်အကူအဂါတေတဖာဟာထောအခဲနေပယောအပဒိုတော့ပယောအတုမှုတို့တော့တရုတေတဖာတဲလို့တာတော့ချာအော်လောဝဲနကောလတရုအိုအနီရဲ့ချီဝီလီတရုနေပါတာခွဲတာရလောဒီလောဆဲလေပဝဲပတီဖို့ကောဖို့တေတဖာနေပတတိညာပါပလက်ခုကောခေါ်ပစတ်ထပလက်ခုအော်တော့လောတကူပကြိမနေမတကယ်ဝပဖွေအော်မခုတပရီယာစတော်ဥတထူမီစာတထူအီစာတပေါ်ညာဥတပေါ်ဆို50ဒါအစိတ်ဒါဝပစခု
อันนอกคนเนี่ยหอกโคละประโยชน์ลอยเนี่ยมีประพูประพี่ประพูตามีประตาไอ้แค่บอกว่าหาเอาชาลกุยดาปฏิปกวิลีบอกป่วยว่าปะบาแก่ปัวกูปัวปะบาเลมาเลออริตาเลปัวเราซาชาเทละโคแต่เจ้าโมจะมาเพียวเลยปีตูลูทุเรียแต่ยาวมาจันและมาบอกก็ถอยปีละสันดับยาโพโลเลยประมาณสิบแต่มาแต่เยวดีเล่นในการแต่พอด้วยปีตูลูทุมาแต่เยวตัวรถแต่ไล่ตาเนี่ยนายงานตะกาการลาบีอามาตะปูบะอามานาสตูบะอามีมาติตุเนี่ยมาติคู่ตุคู่เลยแล้วนักเก็ตเนี่ยตาคู่ตุคู่เลยเนี่ยจะหนีแล้วบะสักตัวแค่เนี่ยเนาะอะคนเนี่ยเมตาลอตาสาพาโดนยันเนี่ยหรอเนาะอะแค่เนี่ยเนาะที่ตัวละพวกกันยอกเป็นเนี่ยจะรู้แต่ละพาแฮมมาทว่าด่ารัดทายเวโคดูดอเฮดอออกก็เวซอชิตูตโดดชีเนาะทุกคนซอชิตูดอเอาเคปว่าตโดดชีดอเอาเวเตเนี่ยก็พอกลดีเวตามนู้นแหละกลดีเวด่าที่ตัวละทาบิตาเบอร์บาคาเลทาบิตาเบอร์มีเรนะบาคาเลตาฮัททอเกลอตาเชอร์ทอเชอร์ลอมีเรบาคาเลตาโอซูเคลเวกลมีเรดอบาคาเลฮอกโคกเปเตร์ค่ะเนาะตาปุยตาซาฮอกโคเตร์ค่ะเนียยาวเวยีเนียเล่าเงินเลยดาริอาลังโกดีรัฐไทยกอมนีกะเลวาจีเอาท่าเลยเป็นมาเลยก็ยังดูမျိုးတွေအတွက်မိဘတွေဘိုးဘွားတွေခြံထားတဲ့အမွေဆိုတာနော်ဒါတေချာစဉ်းစားနော်ဒေါ်တကတိပါဒါပတိပကောဒါပတာပရာစေကောနေတရုတေတဖာနေကဇောတီရတာသူနော်ဘာနုလည်းနေပယောအပဒိုနေဘလီတာလီအခုနေအခေါ်တိမကနေရဖြေဆောရတာရစီဆောရတာမိုအဖတ်တီလအသီးကွာထော်ရတာ ICJ ICC နဲ့ဘာနုလည်းနေ ICJ ICC နဲ့ဘွာကိုလကောပယောဘူးနေတိုလနော်တကောပါကောပယောအပဒိုတော့အတုမှုတော့နေမာတာတပါခုနေမတားမတိုဘူးလောပါဘွာအိုဘူးအနေခနေလောလောဆယ်နေအော်တရုတဖူးလို့ဘာမလည်းနေတရုတေတဖာနေအော်ပါဝဲအခုနေတဘာတက်လက်ခေါ်ပယောအပဒိုမာတာပါတရေခေါ်ပယောအပဒိုချအော်လောနတိနကောနဟောကိုကပေဝီလီနော်အနီရဲ့ချိပွဲကရနီကောနေချအော်လောဝဲတရုနဲ့အနီရဲ့ချိညာဒါအနီရဲ့ချိဘူးနဲ့နချုံမခွာမနဲ့တရုလိုဟက်ခုထမနစေနဝါနဟောကိုကပေဟက်ဂျဝီထောဂျူထမလက်ကြည့်ကျဲဖတ်တော့ဝနာလနိုမှုခနေမနဖို့နလီนโลนลาแค่ก็ว่าซาออริทำเนาะซามาออลอริทำเนาะฮอกโคกะเพเซวาโตละทานอตมีบาวันซามาออดิลโคเนาะเปมิดว่าควาละพวาที่ก่อนเนี่ยดิโซปเวปโอฮาวที่ก่อเพเนี่ยที่ก่อปโดพพวาโลเนี่ยเอาไว้พี่ทำมาทำมากุมากาดาบอกโลเจเมเน่เนี่ยเอาไว้เลปานุขาไว้ละก่อคลากะบาบาเพเนี่ยและสุโพปาไว้ดาเจเพเนี่ยตะสุโพละเอาไว้อกะจาวหัวบ่าตะสุโพละอพ่อเลียวหัวบ่าเนาะยะแกตมดาดอยสุภาเจคันเนี่ยกะสุภาละยะพ่อเลียวตะเนบ่าป่วยเพโอที่ก่อเพเนี่ยที่ก่อปโดปพาเตตะพามากุมากาตาเจเมเนเนี่ยและพาโพคาไว้ดีกินะบ่พาโพคาไว้เจเนเมละละที่โพก่อโพโกกะเดก็ที่โพก่อโพโกกะเดก็แต่ไม่แท้พ่อเลี้ยพ่อมาเอาไว้ปโดเนี่ยบามาตาลีอีเนาะปโดเนี่ยตะบากว่าแท้ละอ่ะยบ่ฮียฮิตคิพลซัพลยก้าวคิโคซักโคปตะบากว่าตาดีบาแต่ละปโดเนี่ยบากว่าตะคาสุญญาอซอนี่เยชีอซอนี่ตะกะยาปโพปลีปโลปลากะโดถอยก็เนี่ยกะมาดิแลเรอะโคเนี่ยเมตาสุอุซาอุโดมาเนี่ยละเนาะအခုနေရချုံမလာပစစ်ကွာဝတာနေရကြည့်ချောအိုလေမနော်ရတဲ့ချောလက်ဖွဲလေမနော်တစီကွာလက်တကြည့်ချက်နေကလက်ဖွဲလေမနော်အဲရမူလာလက်ရချုံမလာကလက်ဖွဲလေမနော်
คนนี้มันนี่ญาติเราก็เนาะจะมาดูใจอะไรดีท้ายเนี่ยมาในเส้นมาบ่เนาะดีทูตเพจจอเลทาโรเนาะอุตุทาโรมาဖြစ်သွားတာโซเลทจอเลทาอุตุทาเป็นนี่အကဲရတာเนาะဘာလို့လဲနေ COVID-19 တာစုတာစပါတော့တိဖို့ဖို့တော့ order တော့တော့ဘာမလိုအော်ဝဲတာတာအော်တာအော်ဘာလဲပွေအော်ဝဲတာဘာလဲမလိုဝဲတာလာယိုကောတော့ယိုကောတေဟရှောအော်တော့အဝဲတေလေဟီဒိုထော်ကလီတော့လောဆူခိုလိုကလိုတော့လေဟီကေဝဲတာအမလိုဝဲတာလေဟီနေပွေနေဝဲတာအမလိုဝဲတာတာအော်တေတဖာလာဟဲလာယိုကောတခေါ်တော့ယိုကောယိုသူဖိုလာအိုခေါ်လာဝဲတာကောဆောတေတဖာနေทีถ้วยเราลูเวติเอาเวติคิดดูทอละจอเลทะแล้วไปที่เรากอบูบูดอคาโลตะดอคาโลตะดอคอพลุละตาคากมากูเนกญอโพเนาะตัวโพตะกาเนตีกูเอดาละอะคลีบูดอโมกาตะกาดอพาติตะกาเนปุเพลดออัตตาออตาออสิกอเนโยเตตะพาเนฮูเวดาเนเนาะไอเนเนเมโซโมกว่าเนโยแฮลูทอนาตูละนทีนกอบูนเมเมเวดาปดโดละอมูอนอเนตะขอบอมูโพอตุเนแฮลูเวดาเนทีโพกอโพซูนิฮิคอติเนกบูอาเราไปไม่กว่าไว้เพย์ตะคอนในโอเอราไปยอตุมุโดเราเพย์ตะคอนในโอเอรากันยอตุมุโดไปยอตุมุโดเราเนี่ยตะมาเซเวดาตัวพบาตะตรอเซเวดาโยบาไปไม่กว่าไทยเนี่ยไปยอเนี่ยดูเอโลเวดาไปเวกอตุเล่ตาเปเซตุโพละโยตุโพละอะคนเนี่ยไปเวกอตุเล่ตาเปเซโพเตพะตาเปเซคนนาเตตพะตู้มูเตโบเตตพะปะบะเตญาเวลอไอเนมีประโยชน์ตาพิตามาลอประโยชน์ลอก็เวดาละเปกะญอดอจอดเตตู้โพเตตพะกะเอโลตะกะทอดาโลตาเนาะดอไปเมกว่ากะดาเกละตุเกเยเพเนเนตาดุตายานี่แกทอปงมาลอไอเนโอคินุยลิเนาะคินุยเบลลี่เนาะไอเนคินุยเบลลี่เนาะคินุยโอลีเนาะโคมอดอปูเวโอละทิลอกอปูก็กะเดก็อาเบเตนอตุเกเยทิโพก็โพเตพะตัวโพเตพะดอปะปวากันยอคนนาเตตพะตาเปซคนนาเตตพะตาเปซตูโพเตตพะตูมูเตโบเตตพะละตัดชุกพะหมอเนาะไอดอเดมูดกาตนีญาอิเนปะโดเนบาตากะซอเนทากะซอเนเฮเวอตอลอนาเกเนเคมเซเนปะกะมามอเนาะปะกะเตอาทอเกยดาตากะซอละเฮตอเตตพะเมดาติกว่าติโดละเฮตอเตตพะเมเวมอเนาะเคมเซเนปะกะเตอาทอเวดาตาลิทากโลตะคายเนลออะโคเน W ตาโพโดมาเนลอ W ตาโพโดมาเนลอมอยาโซเอบาตุก็กะเดเนตเกမော်ရွာအမေကလေးတာတော့သူ့ကောကတဲ့နေတကေနော်အားလုံးနေကောင်းကျမကြပါစေလို့ရဆန္ဒနဲ့ပြည့်စုံကြပါစေတပွီးတက်တရီလောပလီ